Okay, အားလုံးမင်္ဂလာပါ။ကျွန်တော် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်ဒီနေ့မှာတော့ဟိုနေ့ကတင်ထားတဲ့ short video တွေအားလုံးမျိုးလက်သီးတစ်ချက်ထိုးယုံနဲ့တစ်ဖက်လူတန်ပြီးတေဝအောင်မျိုးဘယ်လိုမျိုးလုပ်ရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်။โอเคถ้าจังดิโนโลดแต่ญามาตะชาฉิပြီးတော့လုတ်တာတွေပါတခုမှမဟုတ်ပါဘူးဒီတိုင်းတမာယူကြနေတဲ့ ਨੇ တမာယူကြနေတဲ့ ਨੇ တခါရဲ့တန်းပြီးတော့တေဝအောင်လုတ်တာပဲဖြစ်ပါတယ်โอเคถ้าจังတစင်ချင်းလေးချင်းပြီးယူရတာဖြစ်တဲ့အတွက်အနေငယ်တော့အချိန်ပေးရပါတယ်ถ้าจังစိတ်ဝင်စားရဆိုရင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ဖို့ပြောချင်ပါတယ်โอเคစလိုက်ရအောင်ဟေ့ကျွန်တော်ပုံမှန်တစ်ချက်ထိုးမယ်ဆိုရင်တော့သွေးဘလောက်ရော့လဲအရင်ကြည့်ကြည့်အောင်ဒါဘာမှမလုပ်ရသေးတဲ့အချင်းတွေပေါ့ပုံမှန်ချို့တော့သွေးရနည်းနည်းလေးပဲရော့ပါတယ်โอเคကျွန်တော်ဒီနေ့လောက်အောင်ပါကအဓိကကိုယ့်ရဲ့အဲ့လိုလက်သီးထိုးအောင်ပြင်းအောင်လုပ်တဲ့နေပေါ့ဒါကကိုယ့်ရဲ့လက်သီးထိုးအောင်ဒီကနေကြည့်လို့ရပါတယ်ဒီ state deck ကနေ menu ထဲဝင်ပြီးဒီ state deck ကနေဝင်ချင်းကိုယ့်ရဲ့ဒီမှာ arm strength ဆိုတာရှိရယ် arm strength ဆိုတာ3ပဲရှိရယ်ဗျအဲ့3ကိုကျွန်တော်တို့တိုးလာအောင်အများကြီးတိုးလာအောင်လုပ်ရမှာဖြစ်ပါတယ်။ Okay ဘယ်လိုလုပ်ရမလဲ။စိတ်ပူပါနဲ့ကျွန်တော်ဒီဗီဒီယိုမှာအကုန်လုံးကိုအသေးစိတ်ရှင်းပြသွားမှာဖြစ်ပါတယ်။ Okay ပရောဂရမ်ဆုံးကျွန်တော်တို့ဒီဒါယောက်ျားလေးအိမ်ပေါ့ဒီမှာ home point ဆိုတာရှိတယ်။ home point ကိုအရင်သွားလိုက်မယ်။ကျွန်တော်ဒါယောက်ျားလေးအိမ်ရဲ့ကိုယ့်ရဲ့အခန်းလေးထဲကိုအရင်ဝင်လိုက်မယ်။ကိုယ့်ရဲ့အခန်းလေးထဲမှာအရင်ဆုံးတွေ့မြင်ဆိုရင်ဒီမှာအလေးလုံးနှစ်တုံးတွေ့မှာဗျာ။ဒံဘယ်လုံးနှစ်တုံးပေါ့။โอเคဒီနှစ်တုံးနဲ့ကျွန်တော်လေ့ကျင့်ခန်းလုပ်မယ်ဒီ action ဆိုတော့ oh shit ခန်းလေးရဲတိုင်ခန်းလိုက်ရပြီအစပြန်စားလိုက်မယ်โอเคခုနကဟိုကောင်းတော့ထိုးလိုက်တာရဲတိုင်ခန်းလိုက်ရโอเคအစပြန်စားလိုက်မယ်ပေါ့โอเคဒါဆိုကျွန်တော်ယောက်ျားလေးအိမ်ထဲကိုပြန်ဝင်မယ်ပြီးရင်ကိုယ့်ရဲ့အခန်းလေးထဲကိုပြန်ဝင်မယ်ပြီးရင်တော့ဒီမှာဒံဘယ်လုံးနှစ်တုံးရှိတယ်ဒံဘယ်လုံးနှစ်တုံးကိုအရင်ဆုံးမလိုက်မယ်အရှင်နဲ့မလိုက်မယ်မဟုတ်ဘူး Anstrong 1 app ဆိုပြီးတော့တွေ့ရနိုင်မယ်တခါမှလို့ရှိရင်တခုတိုးတဲ့သဘောမျိုးပေါ့ဒီမှာကြည့်လိုက်ရင် state ဒီမှာ Anstrong 4ဖြစ်သွား Okay နောက်တစ်ခေါက်ထပ်မှကြည့်မယ် Okay ဒါဆိုနောက်တစ်ခုတိုးသွားပြီပေါ့နောက်တစ်ခုထပ်မှကြည့်မယ် Anstrong 1 app ဒါဆိုရင်6ခုဖြစ်သွားပြီ Yep Okay ဒါဆိုရင်နောက်တစ်ခေါက်ထပ်မှကြည့်မယ်ဆိုဒီမှာအန်တိုင်းရဆိုပြီးတော့သွေးကျော်လာတော့တွေ့ရမှာဖြစ်ပါတယ်။ဟေးဒါဆိုလူမျိုးဆက်တိုက်မဝါမယ်ဆိုလို့ရှိရင်သွေးတွေကတဖြည်းဖြည်းချင်းကျော်သွားပြီးနောက်ဆုံးအဲ့လိုသွေးကုန်ပြီးကိုယ့်အကိုတေဝါးတစ်ထိဖြစ်သွားနိုင်မယ်။ဘာလို့လဲဆိုတော့လောက်ရတာပင်ပန်းလို့အဲ့လိုပေါ့အားနေဝါးတဲ့ပုံမျိုးပေါ့။ဒီလိုမျိုးဖြစ်မယ်ဆိုရင်ဘာလုပ်မလဲဆိုရင်ကျွန်တော်ဒီအဝတ်စားလဲလိုက်မယ်။ကိုယ်ကြိုက်တဲ့အဝတ်စားကိုလဲလို့ရတယ်ဒီအဝတ်စားကိုပဲပြင်ပြန်ပြီးလဲမယ်ဆိုလည်းရတယ်။ကျွန်တော်ဒီမှာနီးစက်ရယူနီuniform ကိုယူလိုက်မယ်ပြန်ပြန်ပြီးတော့မှမယ်ဒါဆိုသွေးမလျော့တာကိုတွေ့ရမှာဖြစ်ပါတယ်နောက်ခေါက်ခေဒီကောင်ရဲ့သဘောတရားတွေကဘယ်လိုလဲဆိုတော့ဝတ်ဆောင်တစ်ခုနဲ့3ခါပဲမှလို့ရရဆိုတဲ့သဘောပဲပေါ့3ခါပဲမှလို့ရရ4ခါမှမယ်ဆိုရင်ဒါဆို3ခါပြည့်သွားပြီ4ခါမှမယ်ဆိုအန်တိုင်းဆိုပြီးတော့သွေးတုံးလျော့သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့တစ်ခါဝတ်ဆောင်တစ်ခုကို3ခါပဲမှအမောင်တတိပြရမှာပဲပြီးရင်ကျွန်တော်နောက်တဲ့ဝတ်ဆောင်တစ်ခုလဲတိုင်းပဲပြီးရင်3ခါထပ်မှမယ်ဒီလိုမျိုးတူမှတော့ PHT စောင့်နေကျွန်တော်အချိန်နေကြာသွားနိုင်တယ်เนาะဒါဆိုကျွန်တော်မှလိုက်အရှင်ပြန်နေပြန်ချလိုက်ထပ်မှမယ်ပြီးရင်အရှင်ထပ်နေအရှင်ဇက်တိုက်နေပေါ့အဲ့လို4ခါတော့မကျော်စင်းနေပေါ့ပြီးရင်ဝတ်ဆောင်နောက်တစ်ခုထပ်လဲတိုင်းပဲအဲ့လိုမျိုးနဲ့ကျွန်တော်ဘယ်လောက်ထိလောက်ရမလဲဆိုတော့တခြားတဲ့ထိုးယုံနဲ့တစ်ဖက်လူတေဝါးရဲ့အထိလုံလောက်အောင် Anstrong ရှိအောင်လုပ်ရမှာဖြစ်ပါတယ်တော်ဒါဆိုတာအမြန်နည်းနဲ့အဲ့လိုမျိုးလုပ်ပါပေါ့အဲ့လိုမျိုးလေးလုပ်တာပို့ပြီးတော့ကောင်းတယ်တခုလိုမျိုး PHT စောင့်နေကြတော့တော်တော်ကြီးဒီလိုမျိုး PHT စောင့်နေအချိန်ကြာပါလိမ့်မယ်ဒါကြောင့်မားလိုက်ချလိုက်မားလိုက်ချလိုက်အဲ့လိုမျိုးသဘောမျိုးပေါ့
ဖေးဒါဆိုရင်တစ်ခေါက်နှစ်ခေါက်သုံးခေါက်အဲဆို answer က20ခုရှိပါတယ်ကျွန်တော်ဘယ်လောက်ထိလောက်ရမလဲဆိုတော့300ပြည့်တဲ့ထိလောက်ရမှာပါโอเค300 answer 300ဖြစ်ပြီဆိုတော့လူတစ်ယောက်ကိုတစ်ချက်တည်းထိုးယုံနဲ့တေဝါလောက်တဲ့ထိလုံလောက်ပြီပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်300ထိမပြည့်ပြအောင်မနေအောင်ဖြစ်ပါတယ်ဒါမဲ့ဒီကောအကျိုးရှိပါတယ်ဘာလို့လဲဆိုတော့ဒီလိုမျိုး answer တွေက save ထားလိုက်လို့ရှင် save ထားလို့ရရပေါ့နောက်တစ်ခေါက်ပြန်ဆော့မယ်ဆိုလဲ save ထားရဲ့အတွက်ကြောင့်ဒီ answer က300ပဲဖြစ်နေမှာဖြစ်ပါတယ်အမြဲတမ်းတစ်ချက်ထိုးမင်းသားဖြစ်နေမှာပေါ့အဲ့လိုသဘောမျိုးပေါ့ Okay ဒါတော့ကျွန်တော်300ပြည့်အောင်အမြန်လေးမှလိုက်မယ်A few moments later. ဖေးတော့ကျွန်တော်အချိန်တော်တော်မှာပြီးတဲ့အချိန်မှာ answer က303ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်။ဒါဆိုရင်တော့တစ်ချက်တိုးမင်းသားဖြစ်ဖို့အတွက်လုံလောက်ပြီပေါ့။ Okay, ဒါဆိုကျွန်တော်အပြင်မှာပွဲလေးတော့ထွက်ချမ်းလိုက်ရအောင်။ထွက်ချမ်းဖို့ねဝိစုံလန်းလန်းလေးပြင်အောင်နည်းနည်းတစ်ချက်တိုးမင်းသားစိုက်လေးပေါ့။စုပြည့်နေပြီသွားလိုက်တော့မျိုးညာဒီကောင်းနေနေပဲ Okay တစ်ချက်ထိုးရအောင်ဆန်းကြည့်လိုက်အောင်ပထမဆုံးဒီလူမိုက်ဒီနှစ်កောင်သွားចိတ် Okay လူမိုက်နှစ်កောင်ကိုအရင်ဆုံးចိတ်မယ်ရော့တစ်ချက် Oh my god ဟဲ့ဘယ်နဲ့ရော့တစ်ချက်ဟဲ့ Black clothes manတစ်ချက်တည်းနဲ့နှစ်កောင်တိတ်ပြီးွားပြီပဲဖြစ်ပါတယ်။ Okay ဒါဆိုလမ်းဝါလူတွေလိုက်တိတ်မယ်။ Okay ရော့တိုင်းမတီတစ်ချက်အမနောက်ကနှစ်ယောက်ကိုလမ်းမယ်။တစ်ချက်ကျော်တစ်ချက်လမ်းဝါအပြစ်မဲ့လူတွေကိုအနိုင်ကျင့်နေရတော့မဟုတ်ပါဘူး။ဒီတိုင်းပြတာပဲဖြစ်ပါတယ်။ Okay ကျော်ရဲတွေကိုသွားတိတ်ကြည့်လိုက်အောင်တစ်ချက် okay နောက်တစ်ခေါက်တနက်နဲ့မဖြစ်နဲ့တနက်နဲ့လက်တီနဲ့ဘယ်ဟာဆန်းနေဆိုတော့ဘယ်ဟာပုံပြီးဆန်းနေဆိုတော့ပြတ်တက်လိုက်ပြီဖြစ်ပါတယ်ညံမှုတော့လူတာပေါ့မဟုတ်အေးကားနဲ့လိုက်တိုက်နေပြီကားနဲ့လိုက်တိုက်နေပြီဆိုတော့ကျွန်တော်ပြေးမယ Okay, so ဒီရဲကိုတွားပြီးတိတ်ကြည့်လိုက်အောင်ဒါဆိုရင်တော့ဒီ one punch man လိုမျိုးဖြစ်ဒီကမထိပါချုံမတစ်ချက် Okay ဒါဆိုရင်တော့ပြဿနာတွေကိုမိထုံးရှာပြီးပဲဖြစ်ပါတယ် Okay ဒါဆိုရင်တော့ကျွန်တော်တို့ဒီမျိုး one punch man လိုမျိုးဖြစ်အောင်လုပ်ဖို့အတွက်ညီလေးလေးတွေ့ပါ ਈ ဆိုတော့ကျွန်တော်တို့ video ကိုရှင်းလိုက်ပါတော့မယ် Okay ပြီးတော့နောက်ပြီးသိကျင်တဲ့သွားစီခြင်းနဲ့လို့ proof identification နဲ့ comment မှာဝင်ပြီးတော့ပြောသွားလို့ရပါတယ်။သိခြင်းနဲ့ tutorial လေးရှိရင်လည်းကျွန်တော်ကိုပြောပြီးတော့ comment ဝင်ရေးပါလို့ရပါတယ်။ Okay ဒီနေ့ talk ကတော့ဒီတော့ပါပဲ။Another one.